ဝဲမွန်ပါဒရာသမားခဲလက်တဲ့တီဟတနီဘိကတဲ့ပြသူဘခါတော့ကလီတီကိုရီးယားလက်သွက်လာဆက်ဖို့ဟာတမန်လောတီဖတ်တော့တိုလီလော်လော်လီတီဖတ်နေကဘာတာပတုကွေအော်ဝင်းနော်ကလီတီကိုရီးယားတာလော့ဘူးဆိုးအဝေးတော့ဝစ်ဆစ်ပိုလာအိုလကလမ်ကဘာထိတ်တီဖတ်နေဖဲခီဒိုစီကွီနီလာဒီဇမ်ဘာတော့ဒူလော်လာမတ်အပူနေပါလေအသူဝဲတာတိုလီအလော်လီတီဖတ်နေကဘာတာပတုကွေတော့လက်သွက်လာဆက်ဖို့ဟာတမန်လောခီစီဒီခါစစ်ကောကဘာတာပတုကွေအော်ဝင်းနေပနဟူဘာအလောအပိလေလီတက်ဆော့ပူနေနော်အခုဒီလက်နေဒီသောတက်ကဘာရှဲကွေဝဲတာတပ်ပတ်ဘတ်သောတော့ဂလီတပ်ပတ်ဘတ်သောတိရဖာဟောတော့ဖလာတော့ဝဲတာလေဘဒူပွားတော့ကောခုတိရဖာဟောဒီသောတော့တက်ကေဆုံမတရား ठी ကေဩဟောဖဲနွေပူကွနေတက်ကရကရဘတ်ထွဲဝဲတာလေမခုမူတီအတာသောတလဲဂလီအကိသောတိရဖာတော့ဘခါဒေါဂလုကောကာတကရကရုတိတဖဘူဘာရလဝဲတာဖဲလာအောက်တိုဘာတသောအနီနေနော်ထဲလတာလျောတာသမောဝတ်နော်လာတသိရဘာဘာဖို့ခုနေတကဟိတူဒီောအကတော့ဖဲနေနေဆေဘောကဟာတမလောခိစင်းနခဆေကောကဘာတာပတူပီောဘခါတော့တန်ကြီးဝဲနေဘဒုဘပတိတဖကဖောဝဲတာခခေကမဝဲလော်တီလော်ဆေတီကောဘူဆေဘောကဟာတမလောလူစီလူခါဘူနေတကပလေလောဝဲတာပွာလက်အခုကွာရာဖူအာကတကထိုးပလေလဲဝဲသေးအထီအကောဖူနေလော